တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ1ရက်နေ့ကနေ9ရက်နေ့အတွင်းမှာရပိုင်ခွင့်တွေလည်းဝယ်ပြန်ရမယ်ခက်ခဲနေတဲ့ကိစ္စတွေကိုပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်လွန်ခဲ့သောရပိုင်ခွင့်တွေလက်လွတ်ဆုံးရှုံးထားတာကိုလည်းပြန်လည်တောင်းဆိုနိုင်တယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်ရင်းနှီးသူများနဲ့စကားများတတ်တယ်ပိတ်နေလမ်းကြောင်းတွေကိုထိုးပေါက်ပြီးတော့ထွက်ပြီးတော့ဘဝတက်လမ်းနဲ့အောင်မြင်မှုတွေကိုရရှိသွားမယ်ပြောင်းလဲခြင်းနောက်ကတိုးတက်ခြင်းတွေတွဲဖက်ပေါ်ပေါက်တဲ့ကာလတစ်ခုဖြစ်တယ်တရက်နေ့မှာအပြောင်းလဲကိစ္စကောင်းတယ်အဲ့ဒီနေ့သွားလိုက်တဲ့ကိစ္စခီးကနေထိုးကြတဲ့အကျိုးဆက်ရလာနိုင်မယ်နေ့ရက်နေ့ကတော့ဝေးကြီးကံလုံကံကဘဝကံတိုးတက်တဲ့နေ့တစ်ခုဖြစ်တယ်သုံးရက်နေ့မှာရှင်ပြန်မှုမှသမျှအောင်မြင်မယ်ဘဝတိုးတက်မယ်လို့ပြည့်စုံမယ်လေးရက်နေ့မှာရံများမယ်တိုက်ခတ်များမယ်ရှင်းသူများနဲ့စကားများတတ်တယ်အသွာလာကူဆက်ရမယ်အရှိရကူတည်သွားစရာနေဖြစ်တတ်တယ်မနေ့ခွန်နိုင်ခွဲနဲ့ကိုနိုင်ကြအညာဆိုးလွှမ်းမှုနေတာသတိရှိရမယ်၅ရက်နေ့ကတော့ပျော်ရွှင်ချမ်းမြေ့ဝရာကောင်းသောအကြောင်းအရာတွေဖြစ်လာမယ်ဆန္ဒလိုလားချက်တွေပြည့်စုံမယ်ဝမ်းမြောက်ဖွယ်သတင်းစကားရရှိမယ်6ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်အရဝင်းနဲ့ဆက်ဆက်တဲ့အလုပ်တွေအစဉ်ပြေမယ်9ရက်နေ့ကတော့ငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်မှုအတွက်ကောင်းကျိုးပေးလိမ့်မယ်ဒီကာလအတွင်းတနင်္ဂနွေနေ့သောကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္လာနေ့ဇာသပတိနေ့မွေးသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနတ်နေ့အကျိုးပေးတယ်အဖြူအစိမ်းမီးကိုရောက်တော့ကိုသုံးပြီးအလို့ရှိရာကိစ္စတွေဆောင်ရွက်နိုင်တယ်9ရက်နေ့6ရက်နေ့9ရက်နေ့တွေမှာကောင်းစေကောင်းရှုပြုပါအနာရောဂါကင်းခြင်းနဲ့ကောင်းခြင်းကံတွေရနိုင်ပါတယ်ကောင်းသောကံကြမ္မာများရစေရန်တို့ကအဖြူရောပန်းဝင်လေးတွေဖျားကတ်လူပြီးအလို့ရှိရာဆူတောင်းနိုင်ပါတယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့တွေမွေးတော်သူအားလုံးမင်္ဂလာပါ2024စက်တင်ဘာ1ရက်ကနေ9ရက်နေ့တော်တွင်မှာအတိုက်ခံနေကြတဲ့ဖြတ်သန်းရမယ်ကိုစီစဉ်တဲ့လုပ်ငန်းတွေကိစ္စတွေကိုစိတ်ရှည်သီးခံပြီးလုပ်ရမယ်ချက်ချင်းလည်းငင်ပြီးမြောက်မှာမဟုတ်ဘူးဥဒိယာလမ်းကြောင်းတိုင်းမှာအတိုက်ခံနောက်ဆက်ရှိပြီးမှလူရှိရာပြည့်စုံမယ်စေကူထားတဲ့ကိစ္စတွေကိုသူတစ်ပါးဖွင့်မပြောနဲ့ဖွင့်ပြောရင်ဖြတ်တဲ့သူနောက်ဆက်တဲ့သူတွေနဲ့တွေ့မယ်အရာရာကိုသိုးသိုးသိသိကိုယ့်ဟာကိုယ်စိတ်တိုင်းကြလုတ်သွားပါပြီးမှသူတို့ဘာကိုခွင့်နဲ့ပြောဆိုပေးပါဆက်ပစ္စည်းပြည့်စစ်ပစ္စည်းတွေအဝင်မတော်ဘူးအလောကြီးမွေနဲ့ဝယ်ပြီးမှလက်ထဲရောက်ပြီးပြည့်စည်တတ်တယ်အာမခံခြင်းတာဝန်ယူခြင်းလုံးဝရှောင်ပေးပါနေ့ရက်နေ့ကတော့ຢာတိုက်ခံများတဲ့နေ့ဖြစ်တယ်နေ့ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံတွေတိုးတက်ခြင်းတွေပေါ်လာမယ်သုံးရက်နေ့မှာရပိုင်ခွင့်တွေပြန်လည်တောင်းဆိုခြင်းနဲ့ဘဝတိုးတက်ခြင်းကိုကြောက်မယ်လေရနေအရာရောကောင်းသောကံနဲ့တိုးတက်တဲ့ကံပွင့်လင်ကစားမနေ့ခရနိုင်ခွဲနဲ့ကိုးနိုင်တွင်မှမတော်တဆညကျူးဆိုင်ရမယ်အရှိရကုန်တည်သွားစေနေဖြစ်တတ်တယ်ငါးရက်နေ့မှာရှင်ပြဲမှုမှသမျှအောင်မြင်မယ်ခက်ခဲတွေဖြေရှင်းပြီးရှေ့တွလို့ရင်ကောင်းတယ်6ရက်နေ့မှာလူယုံမထားနဲ့ဂရီမပေးနဲ့သူတော်ဘာဂရီကိုမယုံနဲ့စကားတိုက်ခံပြောရရင်ရှောင်းလိုက်ပါအန္တရာယ်ကြီးတယ်9ရက်နေ့မှာတော့အလုံးစုံဆင်ပြေခြင်းနဲ့ပြေဆောင်ကံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့အနစ်သာရတွေကိုရရှိမယ်။ဇာတာပတိနေ့သောကြနေ့စနေနေ့မွေးသူတွေကိုကောင်းကျိုးပေးလိမ့်မယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်။ကိုခေါ်ငါးကနန်းနေ့ကျိုးပေးတဲ့ဏီအောင်ကျက်သွေးအောင်ပန်းရောင်တို့ကိုတောပြီးလို့ရှိရကိစ္စတွေဆောင်ရွက်ပါ။စက်တင်ဘာ5ရက်6ရက်9ရက်နေ့တွေဟာကောင်းစေကောင်းလျှော်ကောင်းသောကောင်းစေမင်္ဂလာရက်ကောင်းနေ့ဖြစ်တယ်။ကောင်းစေကောင်းလျှော်ပြုပြီးအနာရောဂါကင်းခြင်းနဲ့ကံမြမခြင်းတို့ကိုရရှိနိုင်ပါれ။ကောင်းသောကံကြမ္မာများရရှိစေရန်အတွက်ဖဲချိုးအနီအောင်တစ်ခုကိုအထုံးသုံးထုံးထုံးပြီးတော့လူနဲ့ဆောင်ပါ။ကျေးဇူးတင်ပါတယ်။ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်စက်တင်ဘာ1ရက်နေ့ကနေ9ရက်နေ့တော်တွင်မှယံအားလုံးကိုထိတ်တဲ့ရစေပြီးအလိုရှိရာဆောင်ရွက်နိုင်တယ်။စာရွက်စာတမ်းတွေပြန်လည်ပြင်ဆင်ပြောဆိုနိုင်တယ်ဂတိပြတ်တဲ့သူတွေနဲ့ဂတိစကားအသစ်တွေပြန်လည်ဆောင်ရွက်နိုင်တဲ့ကာလတစ်ခုဖြစ်တယ်အယောင်းဝယ်စီးပွားရေးမှာတတိရှိရမယ်ရောင်းမဝယ်မှာဖြစ်တတ်တယ်
သူတစ်ပါးကိစ္စဂျာဝင်တောင်းယူမှာခံရင်သူတစ်ပါးပြဿနာတွေအတွက်ကိုယ်မှာရင်ဆိုင်ဖြေရှင်းရခြင်းနဲ့စိတ်ပင်ပန်းရခြင်းလေးတွေရှိမယ်။တဲ့ဒီမှာရံများခြင်းတိုက်ခတ်များခြင်းကြုံမယ်။နှစ်ရက်နေ့ကတော့မိကောင်းဆွေကောင်းထောက်ကူရခြင်းနဲ့ရည်မှန်းချက်အောင်မြင်ခြင်းကိုကြုံမယ်။သုံးရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စတွေဆောင်ရွက်ဆင်ပြေမယ်။လေးရက်နေ့မှာငွေကြေးကံကောင်းမယ်ဒါပေမဲ့လူရှိအောင်တူခီသွားခြင်းမပြုရဘူးဒီပြင်အဲ့ဒီတနေ့တာကာလအတွင်းအရှိရောက်ကိုတည်သွားစေခြင်းရှိတဲ့တည်းမနဲ့ခုနှစ်နိုင်ခွဲနဲ့ခုနှစ်နိုင်ကြာအသွာလာနေတဲ့ကျူးဆက်ရမယ်၅ရက်နေ့မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်၆ရက်နေ့မှာပေါ်ပေါက်လာတဲ့ခွေးတွေကိုလက်တွေသုံးချပြီးဘဝတိုးတက်မှုကိုရလိမ့်မယ်ခုနှစ်ရက်နေ့မှာရပိုင်ခွင့်တောင်းဆိုနိုင်တယ်အပြောင်းလဲကိစ္စစီစဉ်အောင်မြင်မှုကိုဖန်တီးနိုင်တယ်ကြာသာပတိနေဗုဒ္ဓုနေတနင်္လာနေမွေသူတွေကောင်းကျိုးပေးမယ်တနင်္ဂနွေနေငါနေမွေသူတွေဒုက္ခပေးရတဲ့ငါခုကုက္ကနန်းတွေကိုလည်းကျိုးပေးပါလေအစိမ်းအောင်ဖြစ်အောင်မိကိုရောင်တော်ကိုသုံးပြီးအလိုရှိရာဆောင်ရွက်ပါစက်တင်ဘာလ5ရက်6ရက်9ရက်အဲ့ဒီရက်တွေကကောင်းစေမင်္ဂလာရက်ကောင်းရက်မြတ်တွေဖြစ်တဲ့ကောင်းစေကောင်းလျှော်ပြု၍အကျိုးရှိမယ်အနာရောဂါကင်းမယ်ကောင်းသောကံကြမ္မာများရစေရန်လို့ငါနေနီးပါးမှရှိတဲ့ဖုန်းတော်ကြီးကြောင့်မှစံလူဒါနပြုပေးပါကျေးဇူးတင်ပါတယ်ကြာသာပတိနေဝေသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ1ရက်နေ့ညနေ9ရက်နေ့တော်တွေမှာရည်မှချက်အောင်မြင်မယ်ဘဝကံတိုးတက်မယ်မိကောင်းဆွေကောင်းထောက်ကူရမယ်စုပေါင်းလုပ်ငန်းကျိုးပေးမယ်ရှင်ပြိုင်မှုနဲ့ပတ်သက်တဲ့ကိစ္စတွေမှာမိမိဘက်ကသူတစ်ပါးရဲ့သားမျက်နှာနေထားနေရှိမယ်အင်တာဗျူးတွေအောင်မြင်မယ်အလုပ်စီးပွားနဲ့ဝေကြီးရရာဆောင်ရွက်မှုတွေရဲ့အောင်မြင်ခြင်းကိုလည်းရရှိနိုင်တယ်ကောင်းသောကံကြမ္မာဘက်ကဥတည်နေတဲ့ကာလတစ်ခုကိုဖြတ်သန်းရမယ်ကက်ခဲတွေဖြည့်ရှင်းလို့လည်းရတယ်ရက်နေ့မှာထူးထူးခြားခြားကောင်းတဲ့ကံနဲ့တိုးတက်မှုကိုရတယ်ရက်နေ့မှာကိုယ့်ရဲ့ရပိုင်ခွင့်တွေလက်ဝဲပြန်ရခြင်းစီးပွားကံကောင်းခြင်းနဲ့ကြုံမယ်သုံးရက်နေ့မှာရံများမယ်ပြိုင်များမယ်တိုက်ခတ်များမယ်လေးရက်နေ့ကမိကောင်းဆွေကောင်းထောက်ကူရပြီးဘဝတွတ်တက်မယ်သို့တော့မတော်တဆနေကိုကျူးဆက်ရမယ်အရှိရကုန်တည်သွားစေခြင်းရှိတဲ့တည်းမနေ့9နိုင်ခွဲနဲ့9နိုင်တွင်သတိရှိရမယ်9ရက်နေ့မှာပြောင်းလဲပြီးလုပ်တဲ့ကိစ္စဆင်ပြေမယ်သွားလိုက်တဲ့ခီးလို့တကူကကိုယ်တွေချိုးရှိနေမယ်6ရက်နေ့ကဝေကြီးအတွက်ပြောဆိုနိုင်တဲ့အလုပ်အတွက်ဆောင်ရွက်၍ချိုးပေးနိုင်တယ်ခွန်ရည်နေမှာရန်တိုက်ခံနေတဲ့ထဲတဲ့တွေ့မယ်ပြီးမှလူရှိရာပြည့်စုံခြင်းအောင်မြင်ခြင်းကိုရရှိနိုင်ပါလိမ့်မယ်ကြာသာပတိနေဗုဒ္ဓုနေအင်္ဂါနေဘွေသူတွေကောင်းကျိုးပေးလိမ့်မယ်တနင်္လာနေတောက်ချာနေဘွေသူများကြောင့်စိတ်နှောင့်ယှက်ရှိမယ်သုံးခွန်ကိုကနန်းနေကျိုးပေးပါလေအပြာရောက်နေအောင်ချက်သွေးရောက်တော့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါဒီတစ်ပတ်အတွင်းစက်တင်ဘာ5ရက်6ရက်9ရက်နေ့တွေဟာကောင်းစီကောင်းလျှော်ပြည့်ရတဲ့ကောင်းကျိုးမင်္ဂလာပြားပြားကြာရောက်တဲ့နေ့ဖြစ်ပါတယ်။အဲ့ဒီနေ့တွေမှာကောင်းစီကောင်းလျှော်ပြည့်၍အနာရောဂါကင်း၍ကောင်းခြင်းကံတွေကိုရရှိနိုင်ပါတယ်။နေမှာရှိတဲ့စပ်ပြဘူးခွက်ဘူးကွန်အဟောင်းတွေရှာဖွေဆွံ့ပြလိုက်ပါ။ကျေးဇူးတင်ပါတယ်။တောက်ချာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်စက်တင်ဘာလ1ရက်နေ့ညခொနီးရနေ့တော်တွင်မှာကောင်းသောကံပေါ်မယ်ရည်ရွယ်ချက်အောင်မြင်မယ်စိတ်ကိုယ်သစ်တွေကိုလက်တွေ့ကောင်းထည့်ဖော်နိုင်တယ်မိတ်ဆွေသစ်တွေးပွားမယ်ရတတ်တဲ့လူတွေပြန်လည်စတင်နိုင်တယ်ခက်ခဲနေတဲ့အခြေအနေကြားထဲကတိုးတက်အောင်လုပ်ကိုင်နိုင်တယ်အလုပ်ကိစ္စစီးပွားကိစ္စတွေပြောဆိုဆောင်ရွက်မှုအပြည့်အဝအောင်မြင်မယ်ကလရှိကြဝေးကွာနေတဲ့သူတွေနဲ့လည်းပြန်လည်ဆုံစည်းနိုင်တဲ့အကံရှိမယ်။တရက်နေ့ကတော့စိတ်ချမ်းမြေ့စရာနဲ့ကြိုးပေးတဲ့နေ့တစ်ခုဖြစ်တယ်။နေ့ရက်နေ့မှာခရီးကိစ္စဆောင်ရွက်ဆင်ပြေနိုင်တယ်။သုံးရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းကိုကြောင်းမယ်။လေးရက်နေ့မှာရန်တက်ခံနေတဲ့ထိတ်တိုက်တွေ့တတ်တယ်။ငါးရက်နေ့မှာကိုယ်ပိုင်ဆုံးဖြတ်ခြင်းနဲ့ဘဝတိုးတက်မှုကိုရရှိနိုင်တယ်။၆ရက်နေ့မှာရပိုင်ခွင့်တွေလက်ဝဲပြန်လည်ရရှိမယ်။ခုနှစ်ရက်နေ့ကတော့ရရာစီပြေသောနေထားနဲ့တွတ်တက်တဲ့ကံတွေဖွင့်တယ်ထူးခြားချက်က၄ရက်နေ့ကမတော်တဆထိခိုက်မှန်တွေကိုထူးပြုယူဆရမယ့်နေ့ဖြစ်တယ်
အရှိရကုန်တည်သွားစရာနေရှိတတ်တယ်မနေ့9နိုင်ခွဲနဲ့9နိုင်အတွင်းမှာဂရုစိုက်ရမယ်9ရက်နေ့6ရက်နေ့9ရက်နေ့တွေဟာခေါင်းဆေးမင်္ဂလာရက်ကောင်းနေဖြစ်တယ်ခေါင်းဆေးကောင်းလျှော့ဖြစ်၍ကံပွင့်လက်ပွင့်၍အနာရောဂါကင်းမယ်ဒီတပတ်တာကာလအတွင်းတနေ့လာနေသောကြာနေကနေမွေးသူတွေကောင်းကျိုးပေးလိမ့်မယ်ကြာသာပတိနေစနေနေမွေးသူတွေဒုက္ခပေးတတ်တယ်အပြာရောင်အနီရောင်နှုတ်တင်ရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ပါအပြာရောင်ပစ္စည်းတစ်ခုကိုလူနဲ့ဆောင်ထားပြီးတော့လူရကိစ္စဆောင်ရွက်ရင်ထူးခြားတဲ့အောင်မြင်မှုကိုရနိုင်ပါတယ်ကျေးဇူးတင်ပါတယ်တနေ့ငွေတွေနေမွေးသူအားလုံးမင်္ဂလာပါ2024 September 1ရက်ကနေ9ရက်နေ့တော်တွင်မှာအပြောင်းလဲတွေဖြစ်တည်နေမယ်ပုံမှန်မဟုတ်တဲ့ကိစ္စတွေကိုလုပ်ခံရမယ်လမ်းသစ်ထွေပြီးလုံးမှလိုရာပြည့်စုံမယ်အနေထားရှိတယ်လုံယုံလုံစင်ပုံစံကနေခွဲထွက်ပြီးတော့ရီမန်းချက်သစ်တွေနဲ့ဥတီချက်သစ်တွေကိုလုပ်ခံရတဲ့ကောင်းတဲ့ကာလတစ်ခုလည်းဖြစ်တယ်အညာကာလလို့မဆိုသာပေမဲ့လည်းအတိုင်းကံနောက်ရှစ်တွေနဲ့ထိတ်တဲ့ရင်ဆိုင်ရတဲ့ကာလတစ်ခုဖြစ်မယ်။ဥဒိယလမ်းကြောင်းတစ်လျှောက်နောက်ရှစ်ရှိပြီးအောင်မြင်မယ်။တရက်နေရတော့ရာရာအေးပါတဲ့ဆုံးဖြတ်ချက်နဲ့ပြောင်းလဲမှုတွေကိုဖန်တီးမယ်။နှစ်ရက်နေမှာရပိုင်ခွင့်နဲ့လက်ဝဲပြင်ရမယ်။ရင်းနှီးသူများနဲ့စကားများရမယ်။သုံးရက်နေရာရာစင်ပြေသောနေ့တွတ်တက်တဲ့ကံပွင့်လာမယ်။လေးရက်နေအလုံးနေထားရကောင်းတဲ့အချိန်မဲ့မတော်တဆအနေဖြစ်တတ်တဲ့နေ့တစ်ခုဖြစ်တယ်။အသွားလာကြည့်ဆက်ရမယ်။အရှိရကူတည်သွားစေနေဖြစ်တတ်တယ်။မနေ့ခုနိုင်ခွေးနဲ့ခိုးနိုင်ကြသွားလာကြည့်ဆက်ရမယ်။အနဲ့ရောင်ဝတ်ချင်းရှောင်ရမယ်။ငါးရက်နေ့မှာတော့ရံပြဿနာတွေနဲ့ထိတဲ့တွေ့တတ်တယ်။ဆော်ရဲဆာရန်ကိစ္စစကားပြောရတဲ့ပြဿနာဟောင်းပြန်ဖြေရှင်းရတတ်တယ်။၆ရက်နေ့မှာစိတ်ချမ်းသာခြင်းအစီအပြေခြင်းကံကောင်းခြင်းရဲ့ပြဿနာကိုကြုံမယ်။မိကောင်းဆွေကောင်းတွေ့မယ်။ခုနှစ်ရက်နေ့မှာဥတီကျဲပြောင်းပြီးလုပ်တာအစီအပြေမယ်။ခရီးကံကောင်းမယ်။လူမျိုးခွဲတွေနဲ့တည်းဆက်ဆက်လုပ်ခဲ့မှုကြိုးပေးလိမ့်မယ်။တပတ်တာကာလအတွင်းမှာတနင်္လာနေ့ရင်ကနေဗုဒ္ဓနေ့မွေးသူတွေနဲ့တွဲလို့တဲ့လူတွေအစီအပြေတယ်။တနင်္ဂနွေနေ့စနေနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ဖြစ်တတ်တယ်။တိလေးကိုကနန်းနေ့အကျိုးပေးတယ်။အဝါရောင်လေမောရောင်နှုတ်နေရောင်တို့ကိုသုံးပြီးအလိုရှိရာကိစ္စဆောင်ရွက်ပါ။အဝါရောင်ပန်းပွင့်ဖျားကတ်လူပူဇော်ပြီးလောရဆန္ဒပြုပါဆန္ဒပြည့်မြောက်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024 September 1ရက်နေ့ရက်နေ့ခုနှစ်ရက်နေ့တော်တွင်မှာကောင်းသောကံကြမ္မာခွင့်ရေးကိုရမယ်အခက်ခဲဖြေရှင်းနိုင်မယ်ဝေချေးကံလုံငန်းကံစီဝါကံတို့တက်မယ်ရှင်ပြတ်ပြီးလှုပ်တဲ့လှုပ်တဲ့အစီပြေမယ်အလောက်ကြံစီတွေမှာခက်ခဲနေတဲ့ကိစ္စတွေပြေလည်အောင်ဖန်တီးနိုင်လိမ့်မယ်။ရတန်းတဲ့လူတွေပြန်လဲစတင်ခြင်းနဲ့ကြိုးပေးခြင်းတွေရှိနိုင်တယ်။မထင်မှတ်ဖဲငွေဝင်နိုင်မယ်။တရက်နေ့မှာကောင်းသောကံကြိုးပေးဝင်တဲ့တွတ်တက်မှုတွေရှိမယ်။နှစ်ရက်နေ့မှာမတော်တဆထိခိုက်ရတဲ့ကိစ္စဆိုင်ရမယ်။သုံးရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတွတ်တက်မှုကိုရနိုင်တယ်။လေးရက်နေ့မှာငွေချေးကံလုပ်ငန်းကံကောင်းမယ်။စီးပွားတွတ်တက်မယ်။အရှိရကိုတည်သွားစေတဲ့ရှိတတ်တယ်။အဲ့ဒါခုနိုင်ခွဲနဲ့ကိုနိုင်တွင်သွားလာကြည့်ဆိုင်။ငါးရက်နေ့မှာလက်ဖွင့်မယ်၊လူရပြည့်စုံမယ်၊ဘဝတွတ်တက်မယ်၊ရွယ်ချက်အောင်မြင်မယ်။ခြောက်ရက်နေ့မှာအတိုက်ခံကြတွတ်တက်မယ်၊ရန်နဲ့ရှင်ပြီးတော့လုံခံရခြင်းကိုကြုံမယ်။ခုနှစ်ရက်နေ့ကတော့ကိုယ်ကြီးမထားတာနဲ့လက်တွေ့ကွာမယ်၊စေတနာဝေဒနာဖြစ်မယ်၊သူတစ်ပါးကြောင့်ကိုယ်ရွယ်ချက်၊နောက်နေ့ချမ်းသာခြင်းကိုကြုံတွေ့တတ်ပါလေ။တနင်္လာနေ့ကနေဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးမယ်။တနင်္ဂနွေနေ့သောကြာနေ့မွေးသူတွေဒုက္ခပေးတတ်တယ်။ရှစ်ခုကိုကနန်းနေ့ကျိုးပေးတယ်။အပြာရင်ရောင်မိခုံရောင်နဲ့ပြာရောင်တွေကိုသုံးပြီးလှုပ်ရှားကိစ္စတွေဆောင်ရွက်နိုင်တယ်။ September 5ရက်6ရက်9ရက်နေ့တွေဟာကောင်းစေမင်္ဂလာရက်ကောင်းများဖြစ်တယ်။ကောင်းစေကောင်းလျှော့ပြုပြီးအနာရောဂါကင်းခြင်းကံကောင်းခြင်းကံကြမ္မာကိုရယူနိုင်ပါတယ်။ကောင်းသောကံကြမ္မာများရစေရန်အဖြစ်ရောင်ပန်းဝင်လေးတွေဖျားခတ်လို့ပြီးတို့ရဆုတောင်းပေးပါကျေးဇူးတင်ပါတယ်